မင်္ဂလာပါ။အဲသူကဒီမြမလက်မှုဒီပပုရောင်နဲ့ဆိုင်ဆိုတော့စဉ်းစားအောင်အဲ့လိုအင်းဝခက်ကအဝတ်စားလေးဝတ်ဆေးခြင်းနဲ့ပေါ့နော်။ပုံစံလေးနဲ့ပြပြီးတော့အဲ့တိုင်းလေးလူချင်တဲ့အရာလေးနဲ့သူတို့တေချာဒီတေးပြောပြီးတော့တေချာလေးတွေ့ပြီးပြောထားပါပေါ့နော်။အားစားမလို့ဒီလိုလေးစီစဉ်ဖြစ်သွားတာပါ။အနေတော့ဒီရာသီဥတုနဲ့တော့ပူတာပေါ့။အဲဒါပေမဲ့လည်းအရန်ကုကုကိုကြည့်ရတာအဲ့လိုလှပတင့်တယ်ပြီးတက်တည့်ရှိရလို့ထင်မိရဲ့။အားစားမလို့ကြိုက်ပါတယ်။အဲဒီလိုမျိုးပွဲတက်တည့်တဲ့မှာဒီလိုဗမာဝတ်စုံနဲ့တက်ရတာပထမအဆုံးပေါ့နော်။ကြိုက်တယ်နားတော့နားမလဲဘူးဒါပေမဲ့တွေးလိုက်လို့ရှိရင်ကြိုက်တယ်ဘာလို့ဆိုတော့ဒါကိုယ့်ရဲ့မြန်မာမှုရင်းချင်းမှုရှေးဟောင်းဥပညာလက်ရာဆော့ကြီးကြီးလိုက်တာနဲ့တင့်တယ်လှတယ်အခုဆိုဖျားစင်းတူတော့အဲ့လိုပလင်နေပါတယ်စင်းတူတော့ဆိုအရင်လဲတက်ပယ်တယ်ပေါ့နော်အဲကြီးလိုက်တာနဲ့ဝယ်ခြင်းစိတ်ကိုဖြစ်မိရဲ့ပေါ့အဓိကတော့ဒါဓာတ်ပုံရိုက်ဖြစ်တာပဲဓာတ်ပုံရိုက်တယ်ဖျားလိုက်ပူတယ်ပေါ့နော်ဝယ်တာတော့တိတ်တော့မဝယ်ဖြစ်ဘူးပေါ့နော်အသက်ကြီးရင်တော့မပြောရဘူးအဲဒီအခုမမြကားရိုက်နေရဲ့ပေါ့နော်အမနေ့ကဆိုလို့ရှိရင်နေ့ရက်မြောက်ပြီးသွားပြီပေါ့နော်ဒီနေ့ကဒါ၃ရက်မြောက်နေပေါ့ဒီဝယ်ပြီးရနဲ့သွားရိုက်ပြရမှာပေါ့နော်ဒီကတော့အဆုံစင်းတော့တိတ်မရှိဘူးဒါပေမဲ့သူတို့လည်းကြိုးစားကြမှာပါပြီးလို့ရှိရင်ကိုညိုကကြတော့သူကတရုတ်ဆောင်ကနေဒီဒါရိုက်တာဘက်ပြောင်းထားရလို့ဆိုတော့တရုတ်ဆောင်တရားပဲဒီခံစားချက်ကိုနားလဲပြီးတော့တင်တာလည်းအရန်တော်တယ်ပြီးလို့ရှိရင်သူလိုချင်တဲ့ဟာသူဒီတေးပြောပြနိုင်တယ်နားလည်ရလည်းသူပြောပြနိုင်တယ်အဲ့အတွက်ကြောင့်လို့အရန်ကိုသင်္သာတို့လုပ်ရတဲ့အတန်နေနဲ့လွယ်ကူတယ်ပေါ့နော်အားကြောင့်မလို့တခြားလူတွေလည်းအခက်အခဲရှိမှာမဟုတ်ပါဘူးတရက်မြောက်ကြိုက်ပြီးပြီဆိုတော့ဝင်နေပါပြီကာရက်တာကိုတဲကြောက်တုံးမဲ့ဟိုဖုံဖုံပေးရဲ့ပြည့်ကျိုးဆွဲထားတယ်ပေါ့နော်ရိုက်တဲ့အချိန်ပြီးတော့ဗတိလည်းစိတ်ဖြစ်တယ်ပေါ့နော်ကြောက်လို့နိုင်စင်းကပါတယ်ဟိုတရက်ရိုက်ပေးရမယ်အဲ့ rip လုပ်တဲ့အခါနိုင်စင်းမဲ့ရိုက်ရမှာဆိုတော့ဒီမှာဒီပစ္စည်းရေပေါ်တော့ရှေးဟောင်းဒီမြမရေချင်းမှုလူပညာပပုလက်ရပစ္စည်းရေအကုန်လုံးရောင်းထွက်ပါစေပြီးလို့ရှင်ဟိုကိုကိုတိုင်းလဲကိုရင်ချင်းမှုပစ္စည်းရေကိုတန်ဖိုးထားရကြပါစေလို့ကျွန်တော်ပြောချင်ပါတယ်ပြီးလို့ရှင်ဒီစာရင်းလဲအောင်မြင်ပါစေအဲဒီထက်အောင်မြင်မှုတွေလဲဒီထက်မကတဲ့အောင်မြင်မှုတွေလဲတရပူဆောင်းနိုင်ပါစေလို့ဒီကနေစုမကောင်းတောင်းပေးပါတယ်အင်းပေါ့မမမှုစုံဝလိုက်တာနဲ့ကိုအဲ့လိုလမ်းလျှောက်တာစားလို့မိမဆန်သွားတယ်ပုံမှန်ဆိုဘာမိတုံနဲ့ဆိုအဲ့လိုပဲသွားပဲသွားတာလေးကိုခမိန်ဝင်လိုက်တဲ့ခါကျခြေထောက်ကိုလိုမျိုးထုတ်တလို့မျိုးဖြစ်ပြီးတော့တည်ရမလားလမ်းလျှောက်တာစားရင်းရင်းလေးဖြစ်သွားရပေါ့အဲ့ဒါလေးကွာပါတယ်စင်မရင်သားလေးပေါ့တုတ်ရှားမှုတွေလေးလံနေတယ်လေးနေလို့ဒီဟာကြီးနဲ့ဆိုတော့ကားပေါ်တက်ရတာမှမထီအောင်တက်ရတလန်းလုံးမှအုံနေလွဲတော့မှဒီလို USC လာတာဆိုတည်ရမလားဒါပေမဲ့လည်းပုံလေးတွေထွက်လို့ရှင်ရမ်းလှမယ်ဆိုတည်နေတယ်လေတည်နေတဲ့ခါကျဂျင်းနေပါတယ်ပျော်လဲပျော်ပါတယ်ခုလိုမျိုးကိုရတာဒါနေရဒေတာလိုက်ပြီးဝတ်တဲ့အတွက်ကြောင့်မလို့နားလည်ပေးချပါလို့ပြောချင်ပါတယ်။အကုန်လုံးသဘောကျတယ်။ဟိုကိုကတရုတ်ဆောင်ဆိုတော့ပုံစံတိုင်းကာရက်တာတိုင်းဒီလိုမျိုးဝတ်စုံတွေကပြောင်းပြောင်းပြီးဝတ်နေရတာဆိုဘယ်ဝတ်စုံမှအဲ့လိုရွှေ့ပြီးကြိုက်လို့မရအောင်အကုန်လုံးသဘောကျတယ်။အမ်သူများမင်္ဂလာဆောင်တွေမှာမုန်းလိုက်စားမယ်။အာဒီနှစ်လည်းအစွန်မထွက်သေးဘူး။ရောင်းမထွက်သေးဘူးပေါ့နော်။ဈေးပန်းခင်းဖို့လည်းအချိန်မရှိသေးဘူး။အားကြောင့်လို့ပါ။ဈေးပန်းခင်းဖို့လည်းအချိန်မရှိ။ရောင်းလည်းမထွက်သေးပါဘူး။ကြော်ပြီးသွားပြီ။ဖေးနှဲမေကြော်ပြီးသွားပြီ။ကလေးစွတ်မတိုင်ခင်တည်းကသာကြော်ပြီးသွားပြီ။ငွေသားနဲ့ပါပဲ။အကိုတက်နိုင်တဲ့လောက်ကိုရှာထားငွေသားနဲ့ပါပဲ။အဲအရင်တစ်ခါမှဟိုလိုပါမယ်မကတော့ခဲ့ဘူးတဲ့ငွေသားပမာဏနဲ့ပေါ့နော်သူတို့လည်းနိုင်ငံခြားရေးဘာထွက်ပြီးဈေးဘာဝယ်လို့ရအောင်ဆိုပြီးတော့ဒါတရင်ကျုပ်မတိုင်ခင်တည်းကဒါကတော့ကျင်နေဆိုပြီးပြောပြီးကတော့ပြီးသွားပါပြီဖြောက်အိုးဖောက်တယ်မိပန်းဖောက်တယ်အဲ့လိုမျိုးလေးရှိရဲ့လူငယ်ပပီပြီးလို့ရှိရင်လူကြီးရေဆရာမဘိုးသားတောင်းတယ်လူကြီးရေကတော့တယ်အဲ့မျိုးလေးကအမှတ်တရရှိပါတယ်ပြီးတော့ဒီနေ့ကဝတ်တဲ့ဝတ်ဆောင်ဟာကိုဆိုင်ပေါ့နော်ဒီဇိုင်နာကိုဆိုင်ကဒါဖန်တီးပေးထားတာပါအတောင်းလည်းကျန်တယ်အပေးလည်းကျန်တယ်ကိုမမပြပေးမှကြိုက်တယ်လို့ကိုကလည်းသူများဆိုလို့ရှင်မမပြပေးတယ်မဟုတ်လေကိုကတူတူမရဲ့ရှိရလေဟွာညီကောင်မောင်နှမဝင်ခွဲရွှေတူတူမရဲ့ရှိရသူတို့လာကြတော့ခံမှုတာပေါ့ပေးရတာပေါ့ကိုလာကြတော့တာပဲပေးရတာပေါ့အဲလူဝဲတွေအတွက်ဒါဟိုပျော်ရွှင်ဖို့အခွင့်အလမ်းတွေပုံများလာတယ်လို့ထင်ပါတယ်ကောင်းလဲကောင်းပါတယ်မကောင်းလဲမကောင်းဟိုလူပြမလဲကောင်းကောင်းမှုမပြောရမယ်ဆိုလို့ရှင်တော့ဒါပြောစရာကြီးပေါ့နော်မဟုတ်ဘူးအဲ့ဒါဒီ happy wall อ่ะမအိမ်အောင်อ่ะသူ့အိမ်မှာသူကရှူတင်သွားရိုက်တော့သူအဲ့လိုမျိုးအင်ကြီးလေး print ထုတ်တယ်ဒါသူလုပ်ငန်းလုပ်နေရမှာမဟုတ်ဘူးပေါ့เนาะသူကဘာပုံကြိုက်လဲသူချက်ချင်း print ထုတ်ပေးမယ်ဆိုတော့အာပုံလေးရှာရှာယူနေအဲ့ပုံလေးကိုကြိုက်လို့အဲ့ပုံလေးပဲ print ထုတ်ခိုင်းလိုက်တာအာသူချက်ချင်းလေးကိုသူကလက်ဆောင်ပေးတယ်ပြီးတော့သူ print ထုတ်ထားပြီးသားအင်ကြီးလေးလည်းလက်ဆောင်ပေးရဆိုတော့ဒါသူကစီပွားရေးမဟုတ်ပါဘူးသူများဟာကိုကြောင်းညာပေးရပါခီးသွားမှမဟုတ်ပါဘူးသူကတနေ့ကို45မိနစ်ပ
ဟိုတနင်္လာတော့အနည်းဆုံးရွက်ဖက်ဖြစ်တယ်ပြီးလို့ရှိရင်ဆရာတော်ပေးတဲ့အထိတ်ထံပတိလေးစိတ်ဖြစ်တယ်ပေါ့ဒါကနေ့တတူကကိုလုံနေတာကောင်းမှုကုသိုလ်လေးပေါ့နော်တင်ကိုနောက်ပါမှာဒါပဲရှိရလေအဲဆောင်လို့ကောင်းမှုကုသိုလ်ကတော့ဒါနေ့တိုင်းနေ့စဉ်မပြတ်လုပ်ဖြစ်ပါတယ်ခီးသွားမှမဟုတ်ပါဘူးဟုတ်ကဲ့ပါအဲတင်ကျွတ်မှာဒီညာချမဲ့ရာချမဲ့အတွက် congratulation ပါလို့အဲပြီးလို့ရှိရင်ဟိုဟာလူကြီးမိဘတွေကိုလည်းဒီကိုမှစုထားတဲ့ဝင်ငွေလေးနဲ့ဒါကရောတင်ပါတယ်လို့တရင်ကျွတ်ဆိုတာဒါလူကြီးမိဘတွေကိုဒါကရောတင်တဲ့အချိန်ခါခေါင်းမလို့ဒါကရောတင်ပါတယ်လို့ပြောချင်ပါတယ်ပြီးလို့ရှိရင်အားလုံးလည်းပြောရှင်းနိုင်ကြပါစေလို့